Thank you.
အမြအကျိုးပါတဲ့ဗျာ။ပရမညာမူရောဥငါကိုစီမုတ်သောမပါဖရာကြောင့်တန်ခီနိုင်မေပြီရှင်ဝေလို့ကြညာခဲရည်ကြည်ရည်ကျိုးလူခာဤသူတွေကကြာတွင်ဝေလို့ကြညာခဲရည်ကြည်ရည်ကျိုးလူခာဤသူတွေကကြာစိတ်အားဟာရှင်လေးမူအတိကျင်းဣသာဘောနာမာမီပကံမြေတည်းလုံးပင်သဖိတ်ဖြစ်သည်ပဓာဝိဇာလာပါလိမ့်မည်ဤဝိဇာလာပါလိမ့်မည်သဘောဖရာတီဥကသာဤမချင်းလာစီ